ခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာအစိုးရရဲ့ပဋိပက္ခကန့်တွဲဖြည့်ရှင်းပုံတွေကိုအင်ဒိုနီးရှားသမ္မတအနေနဲ့ထောက်ခံပါတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခတွေနဲ့ပတ်သက်ပြီးတော့မြန်မာအစိုးရရဲ့ကန့်တွဲဖြည့်ရှင်းပုံတွေကိုထောက်ခံပါကြောင်းအင်ဒိုနီးရှားသမ္မတဒေါက်တာဆူဆီလိုဘန်ဘန်ယူရိုယွန်တို့ကနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့တွေ့ဆုံရမှာပြောကြားခဲ့တယ်လို့နိုင်ငံတော်သမ္မတရုံးညွှန်ကြားရေးမှူးဦးစော်ထေကပြောကြားခဲ့ပါတယ်။အင်ဒိုနီးရှားသမ္မတဟာမြန်မာနိုင်ငံကိုချစ်ကြည်ရေးခရီးအဖြစ်အေဗီလာ23ရက်နဲ့24ရက်နေ့တွေမှာလာရောက်ခဲ့ပြီးနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့နေပြည်တော်မှာတွေ့ဆုံကာနှစ်နိုင်ငံစီးပွားရေးနဲ့ဆက်ဆံရေးတိုးမြင့်ရေးတို့ကိုဆွေးနွေးခဲ့တာဖြစ်ပါတယ်။အင်ဒိုနီးရှားသမ္မတရဲ့မြန်မာနိုင်ငံခရီးစဉ်အတွင်းရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်မှုဆိုင်ရာမူပေါင်းသဘောတူစာချုပ်လူဆွမ်းရည်မြင့်တင်ရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချုပ်လွှာစံကုန်သွယ်မှုဆိုင်ရာနားလည်မှုစာချုပ်လွှာတွေကိုမြန်မာနိုင်ငံနဲ့ချုပ်ဆိုခဲ့တာဖြစ်ပါတယ်။လက်ရှိမှာနှစ်နိုင်ငံကုန်သွယ်မှုပမာဏကိုလာမယ့်နှစ်မှာဒေါ်လာ10,000လေးရောက်ရှိအောင်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့နှစ်နိုင်ငံတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ Signal သွားစေအသိခုမြန်မာနိုင်ငံမှာရနေပါပြီ။ Fluoride နဲ့သေးငယ်တဲ့ Micro Calcium ပါဝင်လို့မမြင်နိုင်တဲ့သွားပိုးပေါက်ငယ်လေးများကိုကူညီဖာတေးပြုပြင်ပေးပါရယ်။ဒါကြောင့်ကြန့်ခိုင်တဲ့သွား၊ကျူစင်တဲ့ပြုံ၊မွေးပြတ်တဲ့ Green Nan နဲ့ Signal Copy Fighter သွားစေအသိ